American ချွေတာရေးဆိုတဲ့ခေါင်းစဉ်နဲ့မျှဝေတင်ဆက်လိုက်ပါရစေ။အမေရိကန်နိုင်ငံမှာ1900ရာသုံးဆယ်ခုနှစ်ပတ်ဝန်းကျင်လောက်ကကမ္ဘာစီးပွားပြတ်ကက်ကြီးဖြစ်တော့ပြည်သူတွေအရင်ကြက်ကြဲခဲ့ကြပါရစေ။အဲ့ဒီကြက်ကြဲခဲ့တဲ့ကာလတွေမှာပြည်သူတွေကြင်ကြံမှုဆိုပြီးအစိုးရကချွေတာရေးဆောင်ပုံနဲ့ပညာပေးလုပ်ခဲ့ပါရစေ။အဲ့ဒီဆောင်ပုံဟာအမေရိကန်နိုင်ငံသားတွေမှာမဟုတ်ပါဘူး။က
ဒီအပူပင်တွေငြိမ်အေးသွားမှာပါ ငါကန်ဆူလာပါလားဆိုပြီးလဲကြရာကပြန်မထရင်တော့လဲကြလို့နားတဲ့ဒဏ်ရာအပြင်လူတက်နေကားတက်ကြိတ်တဲ့တေးရပါဒဏ်ရာတွေထက်ရနေပါလိမ့်မယ်ဒါကြောင့်ပြန်ထကြပါကျွန်တော်အယောင်မိမ့်ပို့ဆုံးကျူးလေးကတက်နိုင်တဲ့လောက်အမှောင်ထဲမှာလမ်းပြသွားပါအောင်မယ်ခုလက်ဒီဆောင်ပုံးလေးဟာငွေအကျက်တက်ဖြစ်နေလို့ဘာလို့ရမှန်းမသိလမ်းပြောင်းနေသူတွေအတွက်ချွေတာဖို့နီးလန့်အချို့ကိုလမ်းညွှန်ပေးလိမ့်မယ်လို့
without, made it do, or do without ပါတယ်ခင်ဗျာ အဲ့ထဲမှာအချက်လေးချက်ပါပါတယ်နံပါတ်1ချက်ကတော့ use it up ဓာတ်ရိုက်ဘာသာပြန်ရရင်တော့ကုံအောင်သုံးပါလို့အဓိပ္ပာယ်တက်ရောက်ပါတယ်ရှိသမျှငွေနဲ့စီးစိမ်ပစ္စည်းတွေကိုကုံအောင်သုံးခိုင်းတာတော့မဟုတ်ပါဘူးအိမ်မှာစားသုံးနေတဲ့အစားအစာတွေသုံးနေတဲ့ပစ္စည်းတွေကိုမကုံငင်လွှတ်ပြစ်တာမျိုးမလုပ်ကြဘူးပြောတာပါဥပမာသွားတိုက်စီခေါင်းလျှော်ရည်စားရတွေကိုအကက်အသက်စံနာလေးတွေကိုမသုံးတော့ပဲလွှင့်ပြစ်ပြီးအစ်စ်ဝေတာမျိုးရှောင်ကျဉ်ရပါမယ်တဲ့ပစ္စည်းနဲ့စားစရာတွေကိုမကုံငင်မဝယ်ပဲလုံးဝကုံမအထက်ဝယ်တင်ပါတယ်တဲ့စိတ်ပညာသဘောအရအိမ်မှာနောက်တစ်ခုအပူမရှိတော့ဘူးဆိုရင်နောက်ဆုံးစံနာလေးကိုတာရှိခံအောင်ခြွေတာသုံးတတ်ကြလို့ပါတဲ့နံပါတ်2ကတော့ wear it out ဟောင်းစုပ်ထဲအထည်သုံးပါတဲ့မဟောင်းသေးပဲနဲ့လွှင့်ပြစ်တာမျိုးပြစ်ပြစ်တာမျိုးမလုပ်သင့်ပါဘူးအဝိအစားပရိဘောကအသုံးဆောင်ပစ္စည်းအားလုံးအကျုံးဝင်ပါတယ်ဟောင်းနေတဲ့အင်ကြီးအဝိအစုပ်တွေကိုလည်းတခြားနေရာမှာဥပမာကြမ်းတိုက်အဝိလက်နီးအဖြစ်ပြန်သုံးသင့်ပါတယ်တဲ့နံပါတ်3ကတော့ made it do ရှိတာလေးနဲ့အဆင်ပြေအောင်နေပါတဲ့ရှိတာလေးကိုပြတ်နေရင်ပြင်သုံးစုပ်နေရင်ဖာသုံးပါပစ္စည်းတွေအပြင်မှာပေါပေါလောလောဝယ်လို့ရနေတော့ချုပ်ဖို့ဖားဖို့ပြင်ဖို့ထက်အစ်စ်ဝယ်ကြဖို့သာစိတ်အားထက်သန်ကြပါတယ်ဒီအချက်ကိုလည်းသတိထားရပါမယ်တခုခုအစ်စ်မဝယ်ခင်မှာအိမ်မှာရှိသလားစဉ်းစားပါပြောင်းနေတာဆိုရင်အရင်ရှာကြည့်ပါအစ်စ်ဝယ်မဲ့အစားအိမ်မှာရှိတာလေးတွေနဲ့အဆင်ပြေအောင်သုံးကြည့်ပါမဖြစ်မနေဝယ်ရမယ်ဆိုရင်လည်းဈေးတော်တဲ့ပစ္စည်းဟောင်းဆိုင်တွေမှာရှာကြည့်ပါဦးနံပါတ်၄ကတော့ do without မရှိတာတွေကိုတောင်းတမနေပဲရောင်ရဲပါတဲ့လူကျင်နာနဲ့လူအပ်တာကိုခွဲခြားသေးပါလူကျင်နာရလျှော့ပါမရှိဘဲနေတတ်အောင်ကြိုးစားပါမဝယ်ရင်ကိုကူကူပြင်ပေးရမှာကဒီပစ္စည်းမဝယ်ဘဲနဲ့ကောနေလို့မရဘူးလားတည်ရရှင်ရေးလားနေလို့ရသေးတယ်ဆိုရင်မဝယ်ပါနဲ့ဒီလောက်ဆိုရင်ကမ္ဘာစီးပွားပြတ်ကက်ကြီးဖြစ်တော့အမေရိကန်နိုင်ငံသားတွေဘလို့နီးတွေနဲ့ခြွေတာခဲ့တယ်ဆိုတာသဘောပေါက်နားလည်ကြမယ်လို့ထင်ပါတယ်ငွေကြိုမဖြစ်ချင်ရင်ခြွေတာကြပါငွေသခင်ဖြစ်မှဖြုံးညင်ဖြုံးကြပါလို့လည်းထပ်ပြီးတိုက်တွန်းလိုက်ပါတယ်နားဆင်သူအားလုံးကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေဒီဆောင်မလေးကိုပို့ဆုံးကျူးဆိုတဲ့ကလောင်နာမည်နဲ့ရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်